မြို့တိုင်းစစ်ဌာနချုပ်ကြီးတွေတိမ့်ပိုက်ခြင်းအောင်ပွဲတဲ့တွေပြည်သူတွေကြားအလင်းမြန်ပြန့်နှံ့အားလုံးပဲမင်္ဂလာပါ T10 channel ကနေကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့ channel ဟာဆိုလို့ရှိရင်မြန်မာနိုင်ငံရဲ့စီးရဲသတင်းတွေကိုအဓိကဦးစားပေးပြီးတင်ဆက်ပေးနေတာမို့ကျွန်တော်ရဲ့ channel ကို subscribe လုပ်နှိပ်ထားပေးဖို့ပြောကြားချင်ပါတယ်ဂုံယူကြည်နူးပြည်တော်ဝင်ပြီးအိမ်ကိုပြန်လာမဲ့ပြည်သူသားကောင်းများကိုကြိုဆိုဖို့အတွက်ချက်သိန်းတွေတဖြန်းဖြန်းထပြီးပြည်သူအများစောင့်စားနေကြတဲ့ရက်စွဲများဖြစ်ပါတယ်အားလုံးမင်္ဂလာပါအတန်အဆင်ပြေမယ်လို့ထင်ပါတယ်ဆိုတော့ဒီနေ့နောက်ဆုံးအခြေအနေတွေသိရှိရပါလိမ့်မယ်လာရှိုးမြို့ကြီးကိုတော်လိုင်းတပ်ဖွဲ့တွေတိုင်းသားတပ်ဖွဲ့တွေတိမ့်ပိုက်ပြီးဖြစ်တယ်ဆိုတဲ့သတင်းတွေသို့တော့ဖက်စစ်ကြမ်းဖက်လက်ပါစီ channel တွေမှာတော့လာရှိုးမြို့ကြီးဟာမကြသေးပါဘူးဒါပေမဲ့သူတို့တွေဘယ်တော့မှအမှန်ပြောဆိုခဲ့တာမဟုတ်တဲ့အတွက်ကြောင့်သူတို့မကြသေးဘူးဆိုရင်ကြပြီစီကြပြီလို့သတ်မှတ်ရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်အနေနဲ့ဦးဆုံးပြောချင်တာကတော့ဒီနေ့ကမြင်လိုက်ရတဲ့မိုးကုတ်မြို့ကိုတော်လိုင်းတပ်ဖွဲ့ဝင်တွေရင်တန်းနေနဲ့ခြိတက်လာတဲ့အချိန်မှာတောင်းတောင်းဖြဖြပျော်ပျော်ရွှင်ရွှင်တကယ်ကိုကြည်ကြည်နူးနူးမြေရီလူးပြီးတော့ပန်းကုန်းတွေကိုစီကိုင်းပြေးထွက်ပြီးတော့ဂျူနေကြတဲ့မြို့သူမြို့သားတွေရဲ့မြင်ကွင်းဖက်စစ်အကြမ်းဖက်တွေရဲ့တစားကံဖြစ်ထိန်းချုပ်ထားခံရတဲ့အထိန်းချုပ်ခံမြို့သူမြို့သားဖြစ်ကနေလာရောက်ပြီးကဲတင်နဲ့ကဲတင်ရှင်ပြည်သူတော်လိုင်းသမားလွတ်လပ်ရေးတိုက်ပွဲဝင်သူရဲကောင်းများကိုဝမ်ပန်းတတာမြေဝိုင်းစွာနဲ့ကြိုးဆိုကြတဲ့မြင်ကွင်းဟာကျွန်တော်တို့တိုင်းသူပြည်သားအားလုံးအတွက်စက်သိန်းတစ်ဖြန်းဖြန်းထမြေကြီးတွေဝိုင်းတနိုင်ငံလုံးသာအခုလိုလူလှိုင်းကြီးတွေတန်းနဲ့ပြည်တော်ပြန်တော်လိုင်းရေးသူရဲကောင်းကြီးတွေကိုတပြိုင်တည်းကြိုဆိုလိုက်ရရင်ဘယ်လောက်ကောင်းလိမ့်မလဲလို့တွေးမိပါတယ်ဒါပေမဲ့မကြခင်တော့ဖြစ်ပေါ်လာမှာပါတခြားကမ္ဘာနိုင်ငံကြီးတွေရဲ့နိုင်ငံလုံးချီတဲ့စနစ်ပြောင်းခေတ်ပြောင်းတော်လိုင်းရေးကြီးတွေဟာတချို့ဆိုရင်ဆယ်စုနှစ်များစွာအချိန်ယူရပါတယ်ဒါပေမဲ့ကျွန်တော်တို့အခုမြန်မာပြည်ရဲ့ပြည်အောင်စုကြီးရဲ့လူတော်လိုင်းရေးကြီးကတော့3နှစ်ကျော်ကာလတော်တဲ့မှာပဲစစ်တိုင်းဌာနချုပ်ကြီးအဆင့်ထိကိုသိမ်းပိုက်နိုင်ခဲ့ပြီဖြစ်တယ်တော်လိုင်းရေးဆိုတာဒိုမီနိုအဖက်လို့ပြောကြတဲ့အတိုင်းတရင်လိုက်လက်နဲ့ချတယ်အစစ်စစ်မြင့်လာတယ်ဗျူဟာအစစ်စစ်မြင့်လာတယ်စစ်တိုင်းဌာနချုပ်ဟိုတိုင်းစစ်ဌာနချုပ်တွေတစ်ခုပြီးရင်နောက်တစ်ခုစက်တိုင်းရောက်လာပါလိမ့်မယ်အဲ့တော့တင်းငါဗျူဟာကိုစနစ်တကျအသေးစိတ်တည်တည်ချာချာစုဖွဲ့ပြင်ဆင်ရေးဆွဲလက်ကျင့်တိုက်ပွဲဝင်နိုင်စွမ်းရှိအောင်ဦးဆောင်စီမံခန့်ခွဲဘက်ကခဲ့ကြသောစီရေးခေါင်းဆောင်များစစ်တင်းငါဗျူဟာအကြံပေးအဖွဲ့များနိုင်ငံရေးခေါင်းဆောင်တိုင်းသားခေါင်းဆောင်တည်တည်တို့ရဲ့ဘာနတ်ပြီးတိုသိကြစ်လက်ဖြစ်တန်စွမ်းရှိသောအလုပ်ကိုအားလုံးအားစိုက်ပြီးအတူတူလုပ်ခဲ့ကြတဲ့စွမ်းဆောင်ရည်ကိုလေးစားစွာအတိမတ်ပြုပါကြောင်းပြည်သူများရဲ့ကိုစားတင်ပြပြောကြားပါတယ်အခုကျွန်တော်ပြောချင်တာကတော့အခု YouTube မှာကျွန်တော် title တင်ထားတဲ့ဖောင်ကားစားမောင်မောင်နဲ့တပတာယူမင်းအွန်လိုင်းဆိုတဲ့စကားလုံးဖြစ်ပါတယ်ကျွန်တော်တင်ပြထားတာတွေ့ရပါလိမ့်မယ်ဖောင်ကားစားမောင်မောင်ဆိုတာဟာတကယ်တော့ကျွန်တော်တို့ရဲ့ဗရိဒရစ်ခေတ်သမိုင်းမှာအထင်ကြီးနာမည်တစ်ခုနဲ့ရှိခဲ့ပြီးတော်ယုံသမိုင်းတင်တဲ့လူကတော့ဒီဖောင်ကားသားမောင်မောင်ဆိုတဲ့အကောင်ဟာအတင်းအာနာယူဘယင်းနေရဝင်လူပြီးစောက်သုံးမကြတဲ့အတွက်ကြောင့်9ရက်တာပဲထီးနှန်းကိုပိုင်ဆိုးသွားခဲ့ရတဲ့အာနာလူတယောက်ပါပဲဆိုပြီးမှတ်မိမယ်ထင်ပါတယ်ဖောင်ကားသားမောင်မောင်ဟာလောင်းမင်းတရားရဲ့မြည်တော်ဆက်ပါတယ်နောင်တော်ကြီးမင်းရဲ့သားဖြစ်ပါတယ်တမန်ဖောင်ကားရကိုစားလို့တရားပိုင်စားရလို့သူ့ဖောင်ကားစားလို့အမည်တင်တာပါသူဟာအဲ့ဒီအချိန်မှာဘယင်ဖြစ်နေတဲ့အကိုဝမ်းကွဲဖြစ်တဲ့စင်ကူးမင်းဟာအညာတီဟတော်ဖះကိုဖះဘူးသွားနေတော့သူကနန်းတော်တင်းကိုဘယင်အယောင်ဆောင်ဝင်လာခဲ့ပြီးတော့ထီးနှန်းကိုသူကသိမ့်ပိုက်လိုက်တာပါ
သမိုင်းမှာရှိခဲ့တယ်နော်ဘယင်လုတ်တဲ့လူကဖျားဖူးသွားနေတော့ဘယင်ရောင်ဆောင်ဝင်လာတယ်အဲ့ဒီခေတ်ကတော့ဟုတ်တာပေါ့ဘယင်ရောင်ဆောင်ဝင်လာပြီးတော့တန်လက်ကိုကိုင်းထီနန်ပလင်မော်တက်ထိုင်လိုက်တာနဲ့ဘယင်ဖြစ်တယ်ဆိုပြီးတော့အောက်ကမူးမတ်တွေကခါစားကြတာဟုတ်နော်အဲ့တော့ကုန်းမောင်ခေတ်မှာသူဟာတဲ့နန်းသက်အတူဆုံးမင်းတစ်ပါးတော့ဖြစ်ခဲ့ပါတယ်သူ့ရဲ့နန်းသက်လို့ခေါ်တဲ့ပလင်မော်တက်ထိုင်ခွင့်ရခဲ့တဲ့ရက်က9 ရက်ပဲရှိပါတယ်နော်9 ရက်ပဲရှိပြီးတဲ့နောက်မှာဘိုးတော်ဗဒုံမင်းဆိုတဲ့သူ့ရဲ့ဦးကြီးတော်ဆိုင်တဲ့ဦးလေးပေါ့ဦးလေးတော်ဆက်တဲ့ဘိုးတော်ဗဒုံမင်းကနေပြီးအဲ့ဖောင်ကားစားမောင်9 ရက်တာထီးနှန်းလူရက်ပြီးစံစားနေရာကနေပြန်လေတိမ့်ပိုက်ခဲ့တာဖြစ်ပါတယ်ရည်ချင်းအလွန်ညံ့တယ်နော်သူ့ရဲ့ကြုံယုံရဲ့အားကိုးနဲ့သူကဘရင်ရောင်ဆောင်ပြီးတာထီးနှန်းသိမ့်ခဲ့တယ်ဖြစ်တယ်ဒါပေမဲ့ဘာတွေးတော်ဆက်တဲ့ဗဒုံမင်းသားကတိုင်းပြည်ကျိုးကိုလိုလားတဲ့မူးမတ်တွေကပြန်ပြီးတော့စူးစီးစီးလုံးနဲ့ဗဒုံမင်းသားကိုပြန်ပြီးနန်းတင်မှုနော်ဗဒုံမင်းသားကိုနန်းတင်မှုကြိုးစားခဲ့တဲ့အတွက်ကြောင့်ဗဒုံမင်းဖြစ်ပြန်နန်းတက်လာခဲ့တာဖြစ်ပါတယ်နောက်ဆုံးတော့ဖောင်ကားသားမောင်ကိုဗဒုံမင်းကပရိယေနဲ့လျှို့ဝှက်ကြံစီဖမ်းဆီးပြီးတော့ဂရီဘာအိတ်တော်ဆွတ်ပေးပါတယ်သူကမင်းသွေးပါတာဟုတ်အလောင်းမင်းတရားရဲ့မြေးဆိုတော့အဲ့ဒီခေတ်ကရာဇသွေးပါတယ်ဆိုရမှာပေါ့ရာဇသွေးပါတယ်ကြောင့်သူ့ကိုတုံတန်တော့မလုပ်ပါဘူးအဲ့ဖောင်ကားသားမောင်ဆိုတဲ့9 ရက်တာနန်းဆန်သွားခဲ့ရှာတဲ့လူခက်ညံ့ညံ့ကောင်တကောင်ကိုဖမ်းပြီးတော့ဂရီဘာအိတ်ဆွတ်ပြီးတော့အခုရေကြီးနှင်းမြုပ်မှုတွေအကြီးကျယ်ဖြစ်နေတဲ့အေယာဝတီမြစ်ထဲကိုမျောချတပ်ဖြတ်ခဲ့ပါတယ်ဒါအခုကျွန်တော်တို့မြန်မာနိုင်ငံတမိုင်းမှာအထင်ကြီးဖြစ်ခဲ့တဲ့အဖြစ်စဉ်ဖြစ်ပါတယ်အခုကတော့အခု comment မှာရေးတဲ့အတိုင်းဖောင်ကားစားလှိုင်ပေါ့ကဲဝေဖြိုးဆိုရင်ခင်ဗျားရဲ့စကားလုံးကတော့နာမည်ကြီးတော့အောင်ပါပဲကဲဖောင်ကားစားလှိုင်အခု3-4 ရက်တော့သူထိုင်ခွင့်ရခဲ့ပြီပေါ့ဒါပေမဲ့သူတတန်ဟာနောက်လာမဲ့4 ရက်မှာဘေးပုံပါဆက်ဖြစ်မလဲစောင့်ကြည့်ကြတာပေါ့အခုလာရှိုးမြို့နော်တိုင်းစစ်သားတွေကြီးတိမ့်ပိုက်ပြီးလို့ဒီမနေ့သတင်းတွေလှိုင်ထွက်လာပါတယ်ဖောင်ကားစားလှိုင်မြောက်ငိုင်နေလောက်ပြီးထင်ပါတယ်နောက်ပိုင်းတိုင်းစစ်သားချုပ်နပခဘယ်ချိန်ဘာဖြစ်မလဲအမ်းမြို့ကစစ်သားချုပ်ဘယ်ချိန်ဘာဖြစ်မလဲကျွန်တော်တို့စောင့်ကြည့်ရမယ့်ချိန်ဖြစ်တယ်ဒီတစ်ချိန်ထဲမှာပဲကျွန်တော်တို့တိုင်းသားအလုံးဟာမင်းအွန်လိုင်းရဲ့ဖီယိုဖီးနဲ့လဲအကွဲအပြိုဖြစ်နေတဲ့ချိန်မှာကျွန်တော်တို့အားလုံးဟာဒီနယူးတော်လိုင်းရေးစစ်ပွဲကြီးကိုသွေးထွက်တန်ရုံမှုဒီထက်ပုံမများပြားမလားအောင်စွမ်းဆောင်နိုင်သမျှစွမ်းဆောင်ပြီးစစ်ပွဲအမြန်ဆုံးရပ်ဖို့အောင်လန်တော်လိုင်းရေးအလန်တော်အမြန်ဆုံးစိုက်ထူနိုင်မှုနဲ့အမြန်ဆုံးတွင်ကူပြောင်းရေးကာလအစီအမံတစ်ခုကိုဆောင်ရွက်နိုင်ဖို့ဝိုင်းဝန်းကြိုးပမ်းကြဖို့လိုပါတယ်ခုတိုင်းပြည်ဟာအတော့ကိုနာနေပါတယ်မြို့ကြီးတော်တော်များပျက်စီးနေပါတယ်ဝမ်းနည်းစာအကောင်းဆုံးကတော့ကျွန်တော်တို့ရဲ့မျိုးဆက်သစ်ကလေးသူငယ်လေးတွေရဲ့ပညာရေးကျန်းမာရေးအထွေထွေပျက်စီးဆုပ်ယုပ်နေပါနေပါတယ်မျိုးဆက်သစ်တွေရဲ့အထွေထွေအခြေအနေပျက်စီးဆုပ်ယုပ်နေပါမှုဟာနိုင်ငံကြီးရဲ့အနာဂတ်ကိုကြီးစွာသောချိန်ချောက်မှုဖြစ်နေစေပါတယ်ဒါကြောင့်မလို့တိုင်းပြည်ကိုတကယ်ချစ်တယ်ဆိုရင်နိုင်ငံသားတွေပေါ်မှာတကယ်သစ္စာစောင့်တည်တယ်ဆိုရင်မိမိမွေးဖွားထားတဲ့မိမိသားသမီးတွေကိုလွတ်လပ်ပျော်ရွှင်ငြိမ်းချမ်းသောဘဝနဲ့လူဘဝမှာခြံထားခဲ့စီလိုတဲ့ဖခင်မိခင်ဖြစ်တယ်ဆိုရင်လက်ရှိအာတမဘက်မှာရပ်တည်ပြီးဖောင်ကားစားလှိုင်ရဲ့တတန်းတူကိုထောက်ပံ့ပေးရင်အသက်ဘဝနင်းချေခံဖို့စောင့်စားနေရရှာတဲ့သနာစရာဖက်စစ်အကြမ်းဖက်တရားတွေကိုနောင်သားတွေကိုချစ်တတ်တဲ့စိတ်မွေးဖို့အများတို့စောင့်တည်တဲ့သစ္စာကိုပြန်လည်စဉ်းစားဖို့ရှေ့မှာလည်းဥဒဟယုံလို့ခေါ်တဲ့ဥပမာတွေအတီးတီးအတကပေးခဲ့ပြီးလောက်ကိုင်းဓာကဆဌာနချုပ်မူကျော်သူပါဝင်စစ်ဗိုလ်ချုပ်တွေလက်နက်ချခဲ့တယ်အခုရမခလက်နက်ချပြီးရခိုင်အာရခပြည်ဗျူဟာလိုက်ဟိုမှာတရားတွေတတ်မှမှုလို့ပါဆိုအဖမ်းခံရတဲ့အစဉ်ဒီဖြစ်တယ်တတ်မှမှုလိုက်တွေသေးတယ်လက်နက်ချတယ်ဥဒဟယုံလို့ခေါ်တဲ့ဥပမာတွေရှေ့မှာပြပြီးဖြစ်တယ်ဖောင်ကားစားလှိုင်ခေါ်သမ္မတယူမင်းအွန်လိုင်းရဲ့ဥဆောင်စီမံခန့်ခွဲမှုနဲ့ခင်ဗျားတို့ဖက်စစ်အကြမ်းဖက်စစ်တပ်ကြီးဟာဘလို့မှတ
သက်ဆိုးရှည်ပွဲမရှိတော့ဘူးကျွန်တော်လွန်ခဲ့တဲ့နှစ်များစွာကလည်းပြောခဲ့တယ်လွန်ခဲ့တဲ့နှစ်နည်းငယ်ကလည်းတိတိကျကျပြောခဲ့တယ်တမတော်စစ်စည်းကမ်းရဲ့နော်စစ်စည်းကမ်းဒီတမတော်ရဲ့အသက်ခန္ဓာဖြစ်တယ်မင်းအွန်လိုင်းကစပြီးတော့ဥပဒေချိုးဖောက်တယ်စစ်စည်းကမ်းကျိုးပေါက်တယ်စစ်စည်းကမ်းမှန်သမျှဘာမှမရှိတော့ဘဲနဲ့စစ်လက်နက်ကင်ထားပြီးပြည်သူထံကအာဏာကိုအဓမ္မလူယူကိုကျိုးစည်းပွားရှာစားမဲ့ဖက်စစ်အကြမ်းဖက်အာဏာရှင်ကပိုက်ဆောင်တက်ဖြစ်အသွင်ပြောင်းခံလိုက်ရပြီးကြတဲ့ကခင်ဗျားတို့မြမတက်မတော်ခေါ်ဖက်စစ်အကြမ်းဖက်လက်ပါစီလက်နက်ကင်တပ်ဖွဲ့ကြီးဟာစစ်စည်းကမ်းကျိုးပြတ်သွားတဲ့အသက်ခန္ဓာမဲ့သောတပ်ဖွဲ့ဖြစ်ပြီးအသက်ခန္ဓာမဲ့ပြီးဆိုမှတော့မကြခင်သေဆုံးမယ်ဖုတ်လိုက်ဖြစ်မယ်စန့်ငင်ဖြစ်မယ်အဲ့တော့ခင်ဗျားတို့ကျင်းသေးမုတ်ချဆုံးရှုံးမဲ့တပ်ဖွဲ့ကြီးထဲမှာဆက်ပြီးမယူရဲဆန်နေမှာလားကျွန်တော်တို့အားလုံးကြိုးစိုးလက်ကမ်းနေတယ်ကျွန်တော်တို့ဆိုတဲ့အထဲမှာအခုခင်ဗျားကျွန်တော်ပြောနေတဲ့လူကိုယ်တိုင်ကခင်ဗျားတို့ဒီစီယူနီဖောင်းဝတ်ခင်ဗျားတို့ဆောင်းခဲ့တဲ့နိုင်ငံတော်တစိတ်ကိုစောင့်ခင်ဗျားတို့တက်ခဲ့တဲ့အပွင့်အစင်းတစိတ်တွေတက်ခဲ့ဘူးတဲ့ခင်ဗျားတို့ကိုကဲနေတဲ့စစ်ဗိုလ်ချုပ်တွေနဲ့အတူတူစစ်တပ်ကတူအတူတူတက်ခဲ့ဖူးတဲ့စစ်သားဟောင်းပြည်သူစစ်သားတယောက်ပြောနေတာဖြစ်တယ်တိုင်းသားတွေပြောလို့လက်မခံနားမထောင်ဘူးဆိုရင်တမျိုးထားပါခင်ဗျားတို့အတူတူနေခဲ့တယ်ခင်ဗျားတို့ရဲဘော်ရဲဘက်ချင်းချင်းအမှန်နဲ့တရားကိုလူသားချင်းစာနာသောစိတ်နဲ့လည်းပြောတယ်ဥပဒေနဲ့ညီမရဏလားပါပြီဆိုတာခင်ဗျားတို့မျက်မြင်ထင်ရှားရှိပြီးဖြစ်တယ်အဲ့တော့ဖောင်ကားစားမောင်နဲ့သမိုင်းကိုစဉ်းစားပြီးဖောင်ကားစားလှိုင်နဲ့အတူလက်ဒမိုင်ပြီးအနာဂတ်မှာပြည်တော်စုရဲ့အနာဂတ်မှာမိသားစုလိုက်ဘေးထွက်ထိုင်နေရမယ့်ဘဝမျိုးမဖြစ်ချင်ရင်အခုရက်ပိုင်းတော့တွင်ကြံသောတိုင်းစစ်တာနာချုပ်တိုင်းမှုတွေတတ်မှတ်မှုတွေတူဘဝချိတ်ဆက်ပြီးတပြိုင်နက်တည်းဖောင်ကားစားလှိုင်ခေါ်တမတာယူမင်းအွန်လိုင်းကိုလုံးဝလက်မခံဖီဆန်စန့်ကျင်ကြောင်းတပြိုင်နက်ပြသတယ်ဆိုရင်ချင်းပြောရရင်ဘယ်ဥပဒေဘယ်ပြဋ္ဌာန်းချက်ဘယ်နိုင်ငံရေးသမိုင်းမှာပဲကြည့်ပုံကံမှုဆိုတဲ့ပုံကံမှုကြီးကိုအားလုံးတပြိုင်တူလုပ်ရင်ရာဇဝတ်မှုမမြောက်ခဲ့ဘူးခင်ဗျားတို့ကမင်းအွန်လိုင်းဥဆောင်ပြီးတော့ခင်ဗျားတို့တပြိုင်နက်တည်းပြည်သူအစိုးရစီကအာဏာလုတပြိုင်နက်လုပ်ခဲ့ကြတယ်မဟုတ်လားအခုခင်ဗျားတို့မနိုင်တော့ဘူးခင်ဗျားတို့အားလုံးဖက်စစ်မင်းအွန်လိုင်းကိုပြိုင်တူပုံကံပြီးပြည်သူရင်ခွင်ကိုအမြန်ဆုံးပြန်ခိုးဝင်ပါဒါဆိုလို့ရှိရင်မင်းအွန်လိုင်းနဲ့လက်ပါစီထိတ်တန်းဗိုလ်ချုပ်တစုသားလေးနိုင်ငံတကာဆရာစုခေါ်ရုံပြည်သူကဒဏ်ခတ်မဲ့ပြည်သူခေါ်ရုံတွေမှာရင်ဆိုင်ရပါလိမ့်မယ်ကြံတော့အမှန်ကိုမြင်ပြီးအမြင်မှန်ကမှန်ဘက်ကိုပြောင်းလာတဲ့မှန်ပြောင်းစစ်သားတွေအတွက်တော့တက်ညာတဲ့စဉ်းစားမှုရအောင်ကျွန်တော်တို့ဝိုင်းဝန်းစူးစမ်းသွားပေးမှာဖြစ်တယ်ဆိုတဲ့အကြောင်းဖောင်ကားစားလှိုင်ရဲ့ဏီကုန်းကိုပြည်သူနဲ့အတူပြုံးရွှင်ရီမောစွာကြိုးဆိုရင်းခင်ဗျားတို့ကိုလည်းလက်ကမ်းနေတယ်လို့အသိပေးလိုက်ပါစီ